อเมริกาดิโกมนี่เนี่ยอเมริกาเนี่ยมาดาชอยส์เนี่ยรอคิมเมยินนี่ล่ะเลยเว้ยเซนิจอลเอาชิบาบิเซนิจอลเอาชิเดลูดิอซาซาเลยอเมริกาสวากระเซนิจอลเอาชิบาบิซะรอดิอซาซาเยอานิเตดิอซาซาเยแทเมปงอเมริกาตีนี่ล่ะบ่เลยนาวลูจีดิเนี่ยแหละตีนี่ออเดอซาซาผิดแต่ด้วยอเมริกาก็ใจเตอเมริกาอัตตะจีบิคนะ 60 ဆိုလဲမြို့အပြင်တို့တောက်လို့မရဘူးဒီကဂရန်ဝင်ဂရူကနေပေးတဲ့နို့ပဲတောက်ရမယ်။ဒါကြောင့်လေသူကကိုလက်စထရောနှုတ်ပိသားဖြစ်တဲ့အတွက်အမေတို့အမေတွေနဲ့တင့်တင့်နဲ့နောက်မာသာချိုက်ကလာဆော့မာဂျရင်းဆိုလဲပဲသူကဒါလေးကပေါင်ပေါင်လေးနဲ့စားလဲအဆင်ပြေတယ်။နောက်ပီးကြီးကတော့သူကအသီးနှံလေးတွေကျော်စားလဲအဆင်ပြေတယ်။နောက်ကြောင့်သူအမေဆိုအဲ့ဒီဟာဟိုတန်းကားဆိုပဇွန်ကိုမြဲဝယ်တယ်အမေက။ ပဇွန်ဝယ်ပဇွန်ကိုအဲမာဆာချိုက်တာထွက်တယ်ဟိုမာဂျရင်းလေးနဲ့ကျော်စားမယ်ဆိုကျွန်တော်အရသာရှိပြီးတော့အလွန်သမင်းစားကောင်းတဲ့အခြေအနေလေးပေါ့ကြိုက်တယ်အဲဒါကြောင့်ဒါအမေတို့အမေနဲ့တော့တဲ့ပါတယ်ဒီတော့တူတကီတို့နော်ဝေတို့နောက်ပြီးကြတော့ဩစတြေးလျတို့နယူးဇီလန်တို့ကသွန်းတဲ့ပစ္စည်းတွေမို့ပစ္စည်းတွေကလည်းတန့်နောက်အမျိုးအစားလည်းကောင်း နောက်ထားတာသူတာလေစိတ်တိုင်းကြဖြစ်တဲ့သမီးရဲ့ဟိုမြန်မာလာထားပုံထားနေတူးလေအဲ့ဒါကြောင့်အမေကပို့ကြိုက်တယ်ဒါကြောင့်မို့ဒီပွဲကိုလာတက်ဖြစ်တယ်ကိုလဲစားတယ်နောက်ကို့လိုပဲကြံတဲ့ကို့လိုရွယ်တူဒီစားစီခြင်းနဲ့အန်ရကင်ပေးရှင်းစေခြင်းနဲ့ဒါကြောင့်မို့လို့ဟိုနောက်ထပ်ဆိုင်ဖွင့်နေတဲ့လူတွေနောက်ကုမ္ပဏီကြီးတွေကကိုယ်စားလေလိုချင်တဲ့လူတွေဆိုလို့ရှိရင်ဒီက ဟိုတယ်လီဖုန်းဆိုရင်ကျမတို့ဟာလာနှစ်6062092694ဒါတွေကိုဆက်သွယ်ပြီးတော့နောက်လိပ်စာကတော့အမှတ်48689ဘူရထောင်မြို့နယ်ရန်ကုန်မြို့ပေါ်ရှင်ဒါတော့ဂရင်းဝင်းဂရုပ်အော့ဖ်ကုမ္ပဏီရဲ့လိပ်စာဖြစ်ပါတယ်ဒါလေးကိုဆက်သွယ်ပြီးတော့လာနိုင်ပါတယ် ကျမတို့ကတော့အထူးကိုပြောစရာမလိုဘူးအထူးကိုပြောစရာမလိုနံပါတ်1အစားဆိုတာကျမတို့အရွယ်ကြီးစားတာဆိုတာနံပါတ်2လက်ဆက်ရမယ်ကျန်းမာရေးနဲ့ညီညွတ်ရမယ်နောက်ကျမတို့ကိုလက်စထရောဘာညာတွေနှုတ်ထားတဲ့အစားအတာဒီအစားကကျမတို့စားလို့ဥပမာမဖြစ်အောင်လှုပ်ထားတဲ့အစားအစာမျိုးကိုကျမတို့စားရမယ်ဒီအချိန်မှာအစားအစာလည်းဆင်ရတယ်စီချိုးဆိုတာသွေးချိုးဆိုတာဘယ်ဆေးနဲ့မှတောက်လို့မပြတ်ဘူး အစားအစာနဲ့ထိမ့်သိမ်းရမှာဆိုရင်ဒီမာသာချွိုက်နဲ့ဂရင်းဝင်းကကုမ္ပဏီကပေးတဲ့အစားအစာဟာကျမတို့စီချိုးသွေးတို့နှလုံးကြောက်ကသမားတွေအတွက်အသင့်တော်ဆုံးအစားအစာဖြစ်တယ်လို့ကျမထင်ပါတယ်ယူဆလို့လည်းကျမကိုယ်တိုင်အဲ့လိုစားသုံးနေခြင်းမှာကျမအခုချိန်ဒီအမေကျမ်းမာလိုက်တဲ့ဘာတွေစားလို့တော့ဆိုအမေကတော့မာသာချိုက်ဂရင်းဝင်းအစားအစာတွေစားနေတာပဲလို့ဖြေရင်မှန်ပါလား ဟိုမင်္ဂလာဥဆုံးအမေကတယ်လီဖုန်းဖောင်တော့အမေတို့အမေဖွဲ့၆လုံးတောင်ပေါက်တာအမေတို့ဖွဲ့ရအဲ့ဒါလို့ပေါက်တယ်အမေကအခုဒီမှာတော့အမေတို့မနှက်ရသေးဘူးအမေနှက်ရောင်တရားပြန်မှဒီဝယ်ဝင်ပြီးတော့ကစားမထည့်ရအောင်မယ်ထည့်ရင်ပေါက်ချင်ပေါက်မှာပေါ့ဒါမှမဟုတ်ပေါက်ဆရာမလိုပါဘူးအမေတို့ကသူတို့အမေတို့တနစ်တနစ်အမေများနေခေါ်ပြီးတော့လှူပေးတယ်သမီးရဲ့အဲ့ဒီအမေများနေရလဲဒီတထဲဥကြုံဝင်
Sara tau dah mabah benjau ngadain jocare. Sara galap sabab samesu alu si mesu teniu. Sibu napaun cuci ayah. Napaun su sesu nanti. Sara di sibu betul acok dengsi. Kami erane wane bau lai do sesing pisuan. Mereka kat dengsi betul la sesi dengsi ma. Lepas ni ne sesi dengar kuni kat betul siamen. Aku telefon samesu ram saya hudo. Tetapi mereka pergi ya, luka malah sup, luka cuma jauh tu. Kenal le telefon bersenai tu, cedol le telefon bersenai. Kalau telefon berseta, telur macam mana? Cuma luka ni cuma sulung berseta bah. Tu le malu ni no, sesiye meli. Kau le mian jinnya tu habis macam lo, sesiye macam lo. Kalau kau malah, kalau aku dah tu mien, aku tu kau bekerja mah. Tu asura asih dulu, kau ni ada si dia no. Kau na bari lesu, nengah dekah ni, amiru ame, amiru pemapi jiu, cuci jual, ha, pemapi pilih nak leh matang yang, ngalai jam ya pilih, mengapa foto bacaun le, amiru lumiuga, nieta kru na muda da, upi kah, gomlo, era cium amiru di pemapi jah tiang dia, amiru dejasih, ngamu bime, asal, ngamu si tempat kuasa amiru, elu seita amiru pemapi masih deh tu, ngade sulam sibu. Nau jero, ah, kalau pide suatu kuja kuat dia, pide mai tu wine dia lom wine lah jara, dia kubik kalai jalali, tu wine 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 ame, tu aw, cium ame, cium ame, ada, ini hangat demi ye, nengah dekaga cimone, orang nengah dekaga cimone asli, hidup hidup apa dia ni pati lusi, puri apa pure, minum kuma bimar, minum kuma bimar. Tapi lari, lari bahasa je, bah lari tu kan. Mereka aku cemun ni, aku tiba kuah, payah mana tuan. Minum ni mama dia, tena kap kuah keliru, lain tapi oh. Tuh, mian lu ni nasi cina ni. Mian lu ali fak ni lu cah tu ada cah, payah ngan mama sih dia dia lah. Lau kau ni, dah cuci dah, hebat mari lari. Kau mian mari ya, dia lu aje kem pola mak, hala. Mian mari ya, si lu niu dah tiri. Mereka lepas ku aje cah ni. Apa aisyu cuma tu ini, amli juga ia jangan sopir, lainnya mesti ngau juga kain cuaya ni. Kau time biu tu esoknya le, hula time biu cepat le meluah, time biu le cete, lumiu ku le cete, kuku ku le ku cete. Tak aje cija, demi, amli ku cuma meluah macam jadi le si dia. Jom ni mana asal dia hari, ni aisyu, amli asal dia ni tu kenal tu tuan je, tu rogo le biu ku meluah, di sini asal ni ada lah demi, biu je mahu. Tu kena tu, meru ke dongan lor. Hiti kuda pati ya, alam ye je. Minggu ni asyik dah macam dah dek, cakap dah macam dah dek. Kuke era ga asyik sura, asyik lah, wan lah, mera kemak, mera biasa lor. Mera udah biasa ni lor, biasa.